ี่ซีบอยลุงเอดูดะอองบุซีบีแมเอสเอ็มอีชิงวินเนดูเชลาจามาซูကျွန်တော်ဒီ hari ဆုတာတာ15နှစ်လောက်တော့ရှိပါပြီဘလို့အရသာရှိလဲဆိုတော့ဒီမှာဒီမှာတော့ရှားတော်တော်ခက်တယ်ပြန်ဟုတ်လခင်ဟောင်းကင်မရာပြပွဲကိုအောက်တိုဘာ19ရက်ကစပြီးရန်ကုန်ဂလာရီမှာ3ရက်ကြာကျင်းပနေပါတယ်ရုပ်ရှင်နဲ့ဓာတ်ပုံကင်မရာအများအပြားခင်းချင်းပြသထားတဲ့ဒီပွဲကိုတော့ကင်မရာစုဆောင်းသူကိုကျော်သမင်းကစီစဉ်တာဖြစ်ပါတယ်သူ့အနေနဲ့ဒီကင်မရာတွေကိုစုထားတာ15နှစ်လောက်ရှိပြီလို့ပြောပါတယ်ဒီ hari ဆုတာတာ15နှစ်လောက်တော့ရှိပါပြီဘလို့အရသာရှိလဲဆိုတော့ဒီမှာဒီမှာတော့ရှားတော်တော်ခက်တယ်ပြန်ဟုတ်လားဒီ collective ဖြစ်တဲ့ပစ္စည်းတွေကိုစုဆောင်းနေတာဒီမှာဒီ stamp collector တို့ coin collector တို့ပေါ့နော်အဲ့ဒါတွေကတော့အများများတယ်ဈေးကောင်းစုတဲ့လူတွေပါလေလीသူတို့အတင်းဖွဲ့တော့ဖွဲ့ထားနေတယ်ဒါပေမဲ့ camera collector ကမရှိတဲ့လောက်ရှားတယ်ပြန်မရှိတော့ရှားတဲ့အခါကျတော့ဒီမှာဈေးကွက်မရှိဘူးပေါ့နော်ဒီအဟောင်းကိုစုဆောင်းမှုပြန်ရောင်းတဲ့ဈေးကွက်ကတိကျမရှိဘူးရှိတော့ရှိအောင်ပစ္စည်းရောင်းတဲ့ဆိုင်တွေမှာပဲရှားရတယ်။တချို့ကဆိုလမ်းဘေးအဟောင်းဆိုင်ကြီးကနေရှားရတယ်ပေါ့နော်။အရန်လိုအပ်နေတယ်ကျွန်တော်ဒီ timeline ထဲမှာဖြည့်ဖို့လိုကင်မရာတလုံးလောက်လိုနေတယ်ဆိုရင်တော့နောက်ဆုံးတက်နိုင်တဲ့နိုင်ငံသားကနေပြီးတော့မှာရှားဖွေပြီးတော့မှာရတယ်ဝယ်ရတယ်ပေါ့နော်။ကျွန်တော်ရှားဖွေစုဆောင်ရတော့ခက်တယ်ခေဟောင်းကင်မရာပြပွဲရဲ့ပထမနေ့မှာတော့မီဒီယာတွေနဲ့ဓာတ်ပုံပညာရှင်အများအပြားလာရောက်လည်လာခဲ့ကြပါတယ်။ဒီ PC ဆိုတော့သူ့ဟာဆိုကျွန်တော်တို့မမွေးခင်တဲ့ခံပြုတွေအများကြီးပေါ့လေ။1920ကျော်ကျော်ကိုရှိတံမိုးတံမိုးအပြင်တော့ဖြတ်လို့မရတဲ့ခံပြုပေါ့။သူ့ဟိုဒီလိုတမိုင်းတံမိုးတစ်ခုဟိုမှတ်တမ်းပေါ်တွေဖြစ်ဖို့အတွက်ကိုဒီကင်မရာတွေနဲ့အစပြုခဲ့တာပေါ့။ဟိုဘယ်လိုပဲဖြစ်ဖြစ်ဟိုတံမိုးအပြင်ဟိုဖြတ်လို့မရဘဲနဲ့ဟိုအမတန်တံမိုးရှိတဲ့ဟိုပြပွဲတစ်ခုကျွန်တော်မြင်ပါတယ်ဗျ။ကင်မရာစုဆောင်သူကိုကျော်တမင်းဟာသူကိုယ်တိုင်ကင်မရာပြတိုက်တီထောင်ဖို့ကြိုးစားနေတယ်လို့ကင်မရာနဲ့ဆက်ဆက်ပြီးအသက်မွေးဝမ်းကြောင်းပြုနေသူတွေကလည်းကင်မရာပြတိုက်ကိုဖြစ်ပေါ်လာစေခြင်းနဲ့အနေထားမှာရှိနေပါတယ်။ပွဲတက်ရောက်လာတဲ့မတ်ရွှေမုံကလည်းဒီလိုကင်မရာပြတိုက်ဖြစ်ပေါ်လာဖို့အစိုးရဘက်အနေနဲ့တစ်ဖက်တစ်လမ်းကနေကူညီပေးစေခြင်းနဲ့လို့ဆိုပါတယ်။အခုဆိုဟိုတတိဝတန်ပွဲတော်တို့ဘာလို့ဆိုလဲပေါ့နော်ဒါဟိုအခုဆိုပေါ်လာခဲ့တဲ့အတွက်ဒါထုံထုတ်ပြတာကွင်းတွေရတယ်နောက်တော့ဓာတ်ပုံပြပွဲတွေအများကြီးလုပ်လာတယ်အဲ့တော့မြန်မာပြည်မှာအရန်လက်ရကောင်းတဲ့သူတွေရှိတော့ဒီကင်မရာတွေကိုလည်းကိုယ်နိုင်ငံအနေနဲ့တော့ဒီလိုမျိုးမျိုးစင်တစ်ခုကိုကြီးကြီးမားမားတည်ထောင်စေချင်တယ်ပေါ့နော် professional သမားတွေရဲ့ရေသွေးကိုထုံထုတ်ပြတာတဲ့ဒီလိုကင်မရာမျိုးစီယံလိုဟာမျိုးဓာတ်ပုံပြပွဲများအဲ့ဒါမျိုးတွေကိုအမားတို့ကအများကြီးမျှော်လင့်ပါတယ်အများကြီးလည်းကြိုးဆိုတယ်အစိုးရအနေနဲ့လည်းတက်နိုင်တလားပူးပေါင်းပြီးတော့ဝိုင်းဝန်းကူညီပေးပါလို့လည်းတိုက်တွန်းချင်ပါတယ်ရှင်